ခုအမတင်မှာဒီအိမ်ပုံစံလေးနော်အမဒီအိမ်မှာကဒီဂျိုင်းမှာဆက်သူဘာလို့ပြောမလဲဒီဂျိုင်းကနေပြီးတော့အမတို့ဒီအဖက်လေးပြန်ထွက်တာပေါ့နော်အဖက်လေးပြန်ထွက်တာဒီနားမှာဆက်ကြောင်းမပါအောင်နော်ဒီနားမှာအမတို့ဖြတ်တဲ့ကြောင်းမပါအောင်နော်ဒီခနာကိုကနေပြီးတော့အမတို့ဒီခနာကိုကနေပြန်ပြီးတော့ပတ်တာပေါ့နော်အဲ့ဒါအတိုင်းဖို့အတွက်အမတို့ဘာလို့လဲဆိုလို့ရှိရင်အဲ့ဒီအပတ်လေးတိဖို့အတွက်အမတို့ဒီခနာကိုမှလေဒီဂျိုင်းဆုံတဲ့နေရာလေးပေါ့နော်ရှေ့ချမ်းရဲ့နောက်ချမ်းကြီးဂျိုင်းဆုံတဲ့နေရာလေးရဲ့ပတ်လေတိုင်းပေးရမယ်နော်ဒီမှာပုံပြမယ်ဆိုလို့ရှိရင်မလို့ဒီနားမှာဂျိုင်းဆုံတယ်ဟုတ်ဒီကနေပြီးတော့နောက်ချမ်းရဲ့ပတ်လေပေါ့နော်ဒီနားပေါ့နော်ဒီနားပတ်လေတိုင်းပေးရမယ်နော်အရှိချမ်းရဲ့ဒီနားဒီဂျိုင်းဆုံတဲ့နေရာကနေပြီးတော့နောက်ချမ်းကိုဒီနားကြီးကိုပတ်လေတိုင်းပေးရမယ်နော်အဲ့ဒါအဲ့ပလဲတိုင်းပြီးပါပဲဖြေရမှာအခုအမဒီဟာလေးပြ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 ီးမယ်နော်အရင်ဆုံးမတို့လေပင်ဖောက်မယ်လေပင်ကတော့ညီမတို့ကြိုက်လောက်ဖောက်လို့ရတယ်နော်အောက်ကို1လောက်သွားမယ်နော်ကိုလေပင်ကတော့ကန့်တချက်မရှိဘူးပေါ့နော်ကိုကြိုက်လောက်ဖောက်လို့ရတယ်ဝမ်းဝမ်းလေးမှဖောက်လိုက်တယ်ဖောက်ပြီးပါရင်မတို့ဒီဟာကိုပြန်ညှိမယ်နော်အောက်ကိုလေ 1.5 2လောက်ဆင်းလိုက်မယ်နော်ပြီးပါရင်ဆိုလို့ရှိရင်ဒီဟာကအမတို့ကနောက်ချမ်းနောက်ချမ်းကစစ်နယ်ပဲဖြစ်ဖြစ်ထုတ်ပြီးခွင့်နဲ့ဖြစ်ဖြစ်ကြိုက်တာနဲ့ချုံဒီမှာကြလို့ရှိရင်ကြိုက်တာနဲ့ချုံเนาะဒါပေမဲ့ဒီအိမ်ကြီးကမှနှစ်ထပ်ချုပ်ရမယ်เนาะဒီຢာတွေကလည်းနှစ်ထပ်ဒီရေကူးတောက်တွေကလည်းနှစ်ထပ်နောက်ချမ်းလည်းနှစ်ထပ်ပဲเนาะပိတ်စတော့နည်းနည်းကုန်မယ်အဲ့လို color set လေးနဲ့ချုံပူလာတယ်အခုအမအရင်ဆုံးရေကူးတောက်ဆွဲမယ်เนาะဒီကနေပြီးတော့အမတို့စစ်စီရန်လောက်ဆင်းမယ်စစ်စီရန်ဆင်းမယ်တစ်ဖက်စီကိုအမတို့1CM 1CM စီသွားမယ်เนาะวันเสียสีตั้วมั้ยดูลิยีกุจอกปอนเนาะกูซ้วยนี่จ่าตายมั้ยซ้วยไล่มั้ยเนาะพี่ไว้ဆိုလို့ရှိရင်အမတို့ကပုံမှန်အဖြစ်တော့ยีกุจอกကိုဒီလိုပေါ့เนาะဒီလိုအမတို့ပို့လိုက်တယ်เนาะဒီရှေ့ရင်ကျင်မြင်ရနေပေါ့အမတို့အောက်ကို 1.5 စီးပြီးတော့အမတို့ယူလိုက်တယ်အမေဒီခါကြရင်တော့အမတို့ဒီလိုမယူဘူးเนาะဘလောက်သွားမယ်ဆိုတာအမပြန်ပြောပြပေးမယ်เนาะဒီဂျိုင်းပေးနာမှာဆက်ကူတွေရဲ့ဆက်ရမယ်ဂျိုင်းပေးနာမှာအမတို့ဆက်ကူဆက်ရမယ်เนาะဆက်ကူဆက်ရမယ်ဆိုတော့အမတို့ဒီအိမ်မှာရှေ့ရင်ကျင်းမြင်เนาะရှေ့ရင်ကျင်းမြင်ရဲ့ဒီပေါ့ရှေ့ရင်ကျင်းကြီးရဲ့ဒီပတ်ပုံမှန်အဖြစ်တော့အဲ့ပတ်လေလေးကိုဂျိုင်းကြီးပေါ့နော်ဒီနေရာပေါ့နော်ပုံမှန်အဖြစ်တော့မတို့ဒီပတ်လေလေးကိုတိုင်းလိုက်တာဒီပေါ့နောက်ချမ်းလေးပြပြီးမယ်နော်ဒီပတ်လေလေးကိုတိုင်းလိုက်တာအမတို့ပုံမှန်အဖြစ်တော့18-19လောက်တော့ရှိတယ်နော်ဒါတော့ဒီခနာကူပေါ့18-19လောက်ရှိတယ်ပုံမှန်အဖြစ်တော့အဲ့တော့အမတို့က18ကိုတဝက်ဝက်ပဲနော်6လောက်ရှိမယ်အဲ့လိုအမတို့ဒီရှေ့ရင်ကျင်းမြန်နေပြောဒီလိုအမတို့ငိုက်6စီရန်ထွက်မယ်နော်6လောက်ထွက်မယ်ဘယ်လောက်ထွက်မလဲဆိုရင်6ထွက်မယ်နော်ဒီပြန်တာသားလားဆွဲတာတင်းစီမြည်6ထွက်မယ်နော်ဒီရှေ့ရင်ကျင်းမြန်နေအမတို့6ထွက်တယ်အပေါ်ကိုအမတို့1စီရန်တက်မယ်နော်ဘယ်လောက်တက်မလဲဆိုရင်1စီရန်တက်တယ်အဲ့တက်ထားတဲ့အမှတ်နဲ့အမတို့ဒါနဲ့ဒါနဲ့လာဆက်လိုက်စပီဝိုင်းဆိုလို့ရှိရင်ဒီမှာနော်ဒီအမှတ်လေးကနေပြီးအမတို့တောင်းမှန်ပြန်ထွက်မယ်တောင်းမှန်ပြန်ပြီးတော့ဆင်းမယ်တောင်းမှန်ဘယ်လောက်ဆင်းမလဲဆိုရင်3စီရန်ယူမယ်တောင်းမှန်3စီရန်ယူမယ်နော်3စီရန်ယူမယ်ယူပြီးသွားဆိုလို့ရှိရင်အဲ့တောင်းမှန်ဆင်းထားရဲ့အမှတ်နဲ့အမတို့ဒီ3စီရန်ဒီကွာဝင်းနဲ့ဒီကွာဝင်းနဲ့အမတို့ညီရမယ်ဒီလိုလေးအမတို့လာဆက်လိုက်စပီဝိုင်းဆိုလို့ရှိရင်အမတို့အဲ့ရေကူးတောက်ကိုလည်းအမတို့ဒီအောက်ကိုအမတို့နည်းနည်းရွှေ့လိုက်မယ်ရေကူးတောက်ကိုလည်းအမဒီအောက်ကိုနည်းနည်းလေးရွှေ့လိုက်မယ်။နော်အမအဲ့တော့ဒီရေကူးတောက်ကိုမလို့မတုံးတော့ဘူး။ဟုတ်ပြီနော်။သူ့အိမ်မှာတစ်ချက်လေးကြည့်လိုက်ညီမ။သူ့အိမ်မှာကဂျိုင်းပေါ့နော်။ဂျိုင်းလေးကမလို့နည်းနည်းလေးအောက်ချလက်ပြက်ဂျိုင်းလေးကနည်းနည်းလေးအောက်ချမှအဆင်ပြေမယ်။ဘာဖြစ်လို့ဆိုတော့ဒီဂိုင်းပါနေတဲ့အတွက်လေဒီဂိုင်းပါနေတဲ့အတွက်လက်ကိုဒီဂိုင်းကနည်းနည်းလေးတင်းတဲ့အတွက်ပေါ့နော်။ဂျိုင်းကိုအောက်မချတဲ့ခါကျတော့ဂျိုင်းကိုအောက်မချတဲ့ခါကျတော့ရှင်ဒီနေရာမှာနည်းနည်းတုံနေတတ်တယ်။နော်အဲ့တော့မလို့ဂျိုင်းကိုဝမ်လက်ပြတ်ချိုင်းချုပ်ပြီးတော့ဝမ်စီရန်လောက်အမအားလုံးအောက်ချပေးမယ်ဟုတ်ပြီနော်ဝမ်စီရန်လောက်အောက်ချပေးမယ်အဲ့မှာအမအားလုံးဂျိုင်းကိုပြန်ဝိုက်မယ်မှာခွာနေဆိုတော့
တိတ်ကတ်ထားတော့ရားတိတ်မထင်နော်အဲ့တော့ပြီးသွားဆိုရှင်ဒီမှာဒီအိမ်ပုံစံမှာတစ်ချက်ကြည့်မယ်ဒီမှာကာကြီးပုံစံလေးမှာတော့ဖောက်ထားတယ်ရှင်းရင်ပြင်ရနေပေါ့မှာတော့ကာကြီးရနေပေါ့3 4 5လောက်ဆင်းမယ်နော်ကိုကြိုက်လောက်ဆင်းလို့ရတယ်အဲ့တော့မှာတော့ဒီရှေ့ကျန်းလေးတစ်ပိုင်းပြီးသွားရင်ဒါလေးမှညှက်ပြမယ်နော်เดี๋ยวพี่อ่ะเราไม่ညက်တော့อูเนาะဒီဘေးอ่ะหาดิไม่รู้เอามาดูดีมั้ยชื่อจายเองชื่อจายเองที่อั่วเลยป่ะเนาะอปัดเลยยาไปดูป่ะเนาะไอ้นี่มาอามารู้ปิซ่าညက်တယ်ဆိုလို့ရှင်ဒါကို2ခုညက်မယ်ဒီမှာချုပ်စာတွေထားမယ်ဒါအရှိချာခောက်ချောင်းဆိုတဲ့ခောက်ချောင်းယူမယ်ဒီမှာခောက်ချောင်းယူမယ်ဒါ2ဒါကို2ခုညက်မယ်ဒီမှာချုပ်စာတွေထားမယ်ဒီမှာချုပ်စာတွေထားမယ်ဒီနေရာကြီးမှာလည်းချုပ်စာတောက်လျှောက်ထားမယ်เนาะဒီဂျိုင်းနေရောဒီဘက်တွေရောကိုချုပ်စာတွေထားမယ်เนาะဒါဆိုမှဒါရှေ့ချမ်းပြီးသွားရင်နောက်ချမ်းလာမယ်နောက်ချမ်းလေအဲ့ဒီလိုပဲအမားတို့ဒီဘေးကိုဆက်ပေးရမယ်ဒီအောက်ကနေပဲဆက်လိုက်မယ်เนาะအပေါ်ကဆက်လို့ရှိရင်တိတ်ပြီးတော့နောက်ချလေးအဲ့လိုပဲအမတို့နောက်ကြောကျင်မြန်နေထွက်မယ်ထပ်ပြီးဝိုင်းဆိုလို့ရှိရင်အမတို့ဒီမြန်နေဘုံတောင်ကအမပြောတယ်18เนาะ18ကိုတဝက်ဝက်တော့900เนาะအမတို့ဒီကနေပေါ့900ရန်ထွက်တယ်ထပ်ပြီးဝိုင်းဆိုလို့ရှိရင်အမတို့ဒီမြန်နေဘုံအပေါ်1000ရန်တက်တယ်ပြီးသွားဆိုရှင်ဒီ1စီရန်တက်ထားတဲ့အမြင်1စီရန်တက်တယ်เนาะတက်ပြီးသွားဆိုရှင်ဒီဟာနဲ့အမလို့ဒီနောက်ကြောကျင်မြန်နေအမလို့အကြလေးလှအောင်လို့ပေါ့เนาะ3 4 5လောက်ဆင်းမယ်เนาะညနေပြီးအမလို့ဒူဆင်းချလိုက်မယ်ဒူလေးရင်ယူမယ်ပြီးရင်ဒူလေးအမလို့ဆင်းချလိုက်မယ်เนาะပြီးသွားဆိုရှင်အမလို့ဒီတောင်းမှန်เนาะဒီနေရာအမအပေါ်1စီရန်တက်ထားတဲ့နေရာနေလေဘလောက်ယူလဲဆိုလို့ရှိရင်အမတို့3စီရန်ပြန်ယူမယ်3စီရန်ပြန်ယူမယ်3စီရန်ပြန်ယူပြီးသွားလို့ဆိုလို့ရှိရင်ဒီမှာလည်းဒီလိုပဲ2လိုက်ထိုင်လေးဒီလိုသွားမယ်ဒီလိုလေးပြစ်သွားတဲ့နေရာလေးကိုအမတို့နည်းနည်းပြည့်ပြည့်လေးပြန်သွားမယ်နော်နော်ပြီးသွားလို့ဆိုလို့ရှိရင်နောက်ရှေ့ချမ်းမှာအမတို့ဂျိုင်းကိုအောက်ချထားရယ်နော်အဲ့တော့အမတို့နောက်ချမ်းမှာလည်းအောက်ကို1စီရန်ချမ်းပြီးရှေ့ချမ်းမှာ1ဝိုက်ဝိုက်ဝိုက်ချရင်အကျညီရမယ်နော်နှစ်ခုလုံးညီရမယ်ဒီမှာအမဒီဟာကိုပြန်ပြီးတော့ဂျိုင်းကိုပြန်ချလိုက်ချပြီးသွားရင်နောက်ချမ်းမှာအမတို့ရေကူးတော့ဆွဲတာဘယ်လိုဆွဲမလဲဆိုတစ်ချက်လောက်ကြည့်ပြီနော်နောက်ချမ်းကြလို့ရှိရင်တော့အမတို့ရေကူးတော့ဆွဲလို့ရှိရင်ဒီမှန်ပေါ့နော်ဒီမှန်နဲ့ဒီထိတ်နဲ့အမတို့ဒီထိတ်နဲ့လာဆက်တယ်နော်ပြီးလို့ရှိရင်ဒီနေရာလေးပေါ့ဒီကွာဝေးလေးကိုအမတို့ဒီမှာပြန်မှတ်လိုက်တယ်အဲ့တော့အမတို့ဒီနေရာလေးညှက်ထုတ်လိုက်နော်ဒီမှာလည်းချုပ်စာထားမယ်ဒီမှာချုပ်စာထားမယ်ဒီဟာလည်းနောက်ချမ်းလည်းနှစ်ခုညှက်ရမယ်ဒါလည်းနှစ်ခုညှက်ရမယ်နော်ဒီနောက်မှာညီမတို့စစ်နေပဲချင်းပြေးချုပ်တိနေပဲပြေးကြိုက်တာနဲ့ချုပ်ခါတော့စားပြီးဖို့မမီးနဲ့နော်ဒါလေးမှညှက်ပြမယ ကျွန်တော်တို့ကနောက်ချမ်းရပါပြီပြီးလို့ရှိရင်မတို့ဒီဟာတွေဒါတွေမယ်ဟောဒါတွေဒါတွေတွေ့မယ်ဒါကနောက်ချမ်းရပါတယ်နော်ဟိုငါတို့လုံးဝချိုးရုပ်ပြောက်ချုံမယ်ပြီးတော့မှဒီရှေ့ချမ်းလို့ပြောတဲ့တွဲတဲ့ခါကျတော့မတို့ဒီမှာချိုးစာ1စီရန်ထားတာလေ1စီရန်1စီရန်မတို့ပြန်ပြီး